ချစ်တဲ့ငယ်ချင်းများအားလုံးမင်္ဂလာပါဗျာ။ BMK စားတိုင်းကနေကြိုဆိုပါရဗျာ။ဒီနေ့ကျတော့ကျဲဥအစာတိုက်အလွယ်ပြုလုပ်နည်းလေးကိုလမျှဝေတာပါ။လာရောက်မေးထားတဲ့ချစ်တဲ့ငယ်ချင်းတို့တော့အရသာကောင်းကောင်းလေးနဲ့လွယ်လွယ်ကူကူလေးအိမ်မှာကိုယ်တိုင်လှုပ်ရှားကြည့်ကြရအောင်နော်။โอเคအရင်ဆုံးဒါကကျွန်တော်တို့ပြင်ထားရမယ့်ပစ္စည်းတွေပါเนาะကျွန်တော်ကျတော့စက်တချီနဲ့လှုပ်ထားပါတယ်ဗျတကယ်လို့ဝတ်တချီနဲ့လည်းလှုပ်လို့ရပါတယ်เนาะအတီးရောကျတော့ကိုစိုက်ကြိုက်တိထပ်ပူပြထပ်တုံးလေးရပါတယ်เนาะโอเคပြီးရင်ကျွန်တော်တို့ပဲတီလာလှိတာပဲပါမယ်ပဲတီပဲခေါ်လာမသိဘူးเนาะချစ်ငယ်ချင်းတို့ကျွန်တော်လည်းခေါ်မသိဘူးဗျပြီးရင်ကျွန်တော်တို့ချက်သူနေနဲ့ငယ်လှိတာပဲပါမယ်မော်လုံးနီနဲ့ငယ်လှိတာပဲပါမယ်ပြီးရင်မူပြင်ထားပေးပါမယ်။ပြီးရင်ကျွန်တော်တို့ခရင်ချင်းတီနဲ့ငယ်လှိထားမယ်နော်။ပြီးရင်ကျက်တူမိုင်းနဲ့ငယ်လှိထားပေးပါမယ်။โอเคဒါကြတော့ကျွန်တော်တပင်ထားတာကအလှလှုပ်ဖို့တော့ပေါ့နော်တကယ်လို့ချစ်ငယ်ချင်းတို့မလို့လေပါမဖြစ်ပါဘူးယ။ကျွန်တော်ကြတော့အတုံးလို့တဲ့ချစ်ငယ်ချင်းတို့တော့လှုပ်ပြထားတာပေါ့နော်။တပင်လေးကိုကျွန်တော်တို့ခွဲပေးပြီးတော့ဒီလိုမျိုးလေးလိုက်ထားပါပေါ့နော်။ဒါဆိုရင်ပန်းတပွေးလောက်လိုမျိုးပေါ့နော်။โอเคပြီးရင်ကျွန်တော်တို့ကျဲဥ3လုံးလောက်ဖောက်ထားပေးပါမယ်ပြီးတော့ပိတ်ငံပြာရေချီနဲ့ငယ်ထည့်ပေးပြီးတော့မှွေထားပေးပါမယ်โอเคဒါဆိုကျွန်တော်တို့လာကြော်တော့ပါမယ်เนาะစီထည့်ပေးပါမယ်ပြီးရင်ကြက်သားချီထည့်ပေးပါမယ်အသားကြက်တော့အောင်ကျွန်တော်တို့အရင်ကြော်မယ်เนาะအသားကြက်တော့ပြီးဆိုရင်ခုနကတော့လှီထားတဲ့တီးရော့တဲ့ထည့်ပေးပါမယ်ပြီးရင်ကျွန်တော်တို့နဲ့ငယ်မှွေပေးပြီးတော့အရသာဆက်ပါမယ်เนาะငံပြရည်ထည့်ပေးပါမယ်ပြီးတော့တကြားချုံမောက်ထည့်ပေးပါမယ်ပြီးတော့ခရုစီထည့်ပေးပါမယ်ပြီးတော့ခရမ်းချင်တီဆော့ထည့်ပေးပါမယ်နော်ပြီးရင်အာလုံးတမားတော့အောင်မှွေပေးပါမယ်တကယ်လို့ရတဲ့အာလုံးကြတော့ပြီးဆိုရင်ကျွန်တော်တို့ခရမ်းချင်တီထည့်ပေးပါမယ်ပြီးရင်ကျွန်တော်တို့နဲ့ငယ်ထပ်မှွေပေးပါမယ်နော်တကယ်လို့အာလုံးတမားတော့ပြီးဆိုရင်ကျွန်တော်တို့ရတာမြေကြီးပေးပါမယ်တကယ်လို့ရတာအဆင်ပြေပြီဆိုရင်ကျွန်တော်တို့ကြက်သွမ်းအုပ်ပေးပါမယ်ဒါဆိုရပါပြီနော်ချစ်ငယ်ချင်းတို့โอเคပြီးရင်ကျွန်တော်တို့ကြက်ဥလာကြော်ပေးတော့မယ်နော်အိုးကစိုးနေဆိုရင်တော့ကျွန်တော်တို့အိုးကို6တော့အောင်ကျွန်တော်တို့မိအပူရင်ပေးမယ်နော်အိုး6တော့မှကျွန်တော်တို့စီထည့်ပေးပါမယ်စီတအားပူနေအောင်ကျွန်တော်တို့အိုးတလုံးလုံးကိုပတ်အောင်ကတ်ထားမယ်နော်โอเคတကယ်လို့အလုံးလည်နေပြီဆိုရင်စီကိုကျွန်တော်တို့အရင်လောင်းထုတ်ပေးပါမယ်ပြင်ကျွန်တော်တို့မီးနည်းနည်းရှော့ပြီးတော့ကျွန်တော်တို့ကျဲဥလောင်းထည့်ပေးပါမယ်။တဖြည်းဖြည်းလေးဒီလိုမျိုးပတ်သွားအောင်အပြာကြီးကြီးဖြစ်အောင်ကျွန်တော်တို့လှည့်ပေးမှာပေါ့နော်။ခပ်ပပါးလေးပေါ့နော်။ချစ်ငယ်ချင်းတို့။ Okay တကယ်လို့အလောင်းပတ်သွားပြီးလုံလုံဝိုင်းဝိုင်းဖြစ်နေပြီဆိုရင်သူနည်းနည်းကျက်သွားအောင်အရင်စားပေးပါမယ်။တကယ်လို့ကျဲဥကျက်ပြီဆိုရင်မီးပိုက်ပေးပြီးရင်ခုနကတော့ကျွန်တော်တို့ကြော်ထားတဲ့အစာတွေထည့်ပေးပါမယ်နော်။ပြီးရင်ကျွန်တော်တို့ကျဲဥလာခောက်ပေးပါမယ်။အာရှက်ဒီလိုမျိုးလေးခောက်ပေးမှာပေါ့နော်။ပြီးရင်ကျွန်တော်တို့တောင်းတဲ့ပကံကိုလာအောင်ပေးပါမယ်ပြီးတော့ကျွန်တော်တို့လှန်ယူမယ်နော်အဲဒီလိုမျိုးလေးရပါပြီဒါဆိုရင်အပေါ်မှာတကယ်လို့စီတွေများနေရင်ကျွန်တော်တို့စက်ကူနည်းနည်းနဲ့ပြန်တောက်လိုက်မှာပေါ့နော်ပြီးရင်ကျွန်တော်တို့ဒီလိုမျိုးလေးလှီးထားပေးပါမယ်အပေါင်းလက္ခဏာလိုမျိုးပေါ့နော်ပြီးကျွန်တော်တို့ဒီလိုမျိုးလေးပြန်ဖြွေးပေးဆိုရင်တော့ကြီလိုလေးလှားအရသာလေးကောင်းအနံ့လေးမွေးနေပါပြီနော်ချစ်ငယ်ချင်းတို့အပေါ်မှာကျွန်တော်မိုင်လေးနဲ့ငယ်အောက်ပေးပြီးရင်ကိုစင်ပြေတလို့ပြင်ထားပြီးတော့စားလို့ရပါပြီဗျာချင်းငယ်ချင်းတို့ကြားမယ်ဆိုရင်လိုက်လောက်စားကြည့်ကြရအောင်နော်အခုလိုမျိုးကျွန်တော်ရုပ်ဗီဒီယိုလေးကိုကောင်းတဲ့အထိလာရအပေးတဲ့ချင်းငယ်ချင်းတို့အကုန်လုံးကိုထူးကျေးဇူးတင်ပါတယ်ဗျတကယ်လို့ကျွန်တော်ရုပ်ဗီဒီယိုလေးကိုကြားမယ်ဆိုရင် like share follow လောက်ထပ်ပေးပါလို့တောင်းဆိုချင်ပါတယ်ဗျနောက်ဗီဒီယိုအသစ်မှာပြန်ဆောင်မယ်နော်ချင်းငယ်ချင်းတို့တာတာ